ကျွန်တော်ဒုတိယမိန့်ခွန်းဖြစ်တဲ့ထင်မှာအနေငယ်တော့ပါသွားပါပြီဆိုတော့ကျွန်တော်တို့နိုင်ငံသားတအူးချင်းရဲ့အရေးသွေးသည့်နိုင်ငံရဲ့အရေးသွေးပေါ်မှာအများကြီးလွှမ်းမိုးပါတယ်နောက်ပြီးတော့နိုင်ငံသားတအူးချင်းကလည်းပဲကိုယ်နိုင်ငံရဲ့လူအဖွဲ့အစည်းအတွဲမှာဒီကျစ်လက်သိသိစွာပြောရှင်းစွာကျမ်းမာစွာညီထိုင်ခွင့်ရှိနေလို့ရှိရင်ဒီနိုင်ငံမှာဆောင်ရွက်ခြင်းလည်းလုပ်တည်တာထိတိရရအောင်
ตะแหน่งงานลงมาရှိနေရက်ရွာပြည်သူလူထုအနေနဲ့ကိုယ့်ရကိုယ့်ရွာမှာကိုယ့်တလေးထုံးစံနဲ့အညီကျမ်းမအောင်ထူထောင်နေမဲ့စနစ်တွေရှာဖွေပြီးတော့ဖွဲ့စည်းစုစည်းပြီးဆောင်ရွက်ကြမယ်ဆိုရင်အဖြစ်လာမယ်လို့ဆိုတော့ဒါတူးချင်းတတ်မယ်တွေ့ရလုံးတတ်မယ်တနေငံလုံးလည်းတတ်မယ်ဆိုတော့ဒါတန့်ရှင်းနေပတ်သက်တဲ့ဒီစံမှုကလေးလေးရှိပါတယ်အဲ့တော့အဲ့လိုပဲကျွန်တော်တို့တူးချင်း ကျမ်းမာတဲ့အင်အားစုဖြစ်လာမယ်တူးချင်းကျမ်းမာတဲ့လူတွေကနေပြီးတော့စုစည်းလာတဲ့လူဆောင်အားစုဖြစ်လာမယ်ဒီဆောင်အားစုတွေဟာလည်းပဲနေရာဆက်ပြုံးမှာပဲဖြစ်ဖြစ်စီးပွားလုပ်ငန်းတွေမှာပဲဖြစ်ဖြစ်စက်ရုံတွေမှာပဲဖြစ်ဖြစ်ဝန်ဆောင်မှုလုပ်ငန်းတွေမှာပဲဖြစ်ဉာဏ်ရည်ပြည့်ပြည့်နဲ့ဝန်ဆောင်မှုပေးလာမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကွန်ပျူတာတက်မှုကိုရယူလမ်းန
အဝန်ချင်မှာနိုင်ငံအနေနဲ့ပေါင်းပြီးတော့ဖွဲ့စည်းအတိုင်းဝိုင်းလေးတွေရှိတယ်အဲ့တော့လူအတိုင်းဝိုင်းမှာဒါခါလေလူအတိုင်းဝိုင်းတစ်ခုတည်းဆိုပြီးတော့အခုလုံနေကြတာရှိတယ်အာဆီယံဆိုလည်းလူအတိုင်းဝိုင်းတစ်ခုတည်းဆိုပြီးတော့လှုပ်လာကြတာရှိတယ်ဒါပေမဲ့လူအတိုင်းဝိုင်းတစ်ခုတည်းလှုပ်လာလေလေကိုယ်နိုင်ငံရဲ့လူတွေရဲ့စွမ်းအားရော့နေလေလေသူများကိုယ်လူတွေနေရာဝင်သွားကြမှာပဲဖြစ်
အခုပဲကျွန်တော်တို့ကဒီကမ္ဘောဒီးယားမှာဒါပြိုင်ဆိုင်နေကြတယ်ပြိုင်ဆိုင်နေတဲ့နေရာမှာမြန်မာတွေနဲ့စုတစည်းရတာလည်းရှိတယ်ဒါပေမဲ့ဆက်စားခြင်းတို့ကမြန်မာရှိပိုင်းမှာနံပါတ်6လောက်မှာရှိတယ်အခုဆိုလို့ရှိရင်တပြည့်ပြည့်နံပါတ်10လောက်တော့ရပြီအပွဲပြီးကနေလေးလေးကျွန်တော်တို့ကနောက်တစ်ပြည့်ပြည့်ရပ်ရသွားတာမျိုးဖြစ်ဖြစ်နဲ့အပွဲပြီးကနေပြီးထိတ်ဆုံးတို့တပြည့်ပြည့်တက်လာနို